ဘာမှလုပ်လို့လဲဟမ်ရှင်တို့လူရှင်တော်တွေကလေမင်းသမီးတွေကိုလေဟိုကင်လိုက်ဒီကင်လိုက်နဲ့နည်းနည်းလေးအသားယူလိုက်မှရရနော်လက်လေးပဲကင်တယ်ဘာမှဘာကင်တယ်လို့ဒါကအားကင်နေတာတော့လို့အကက်ကင်နေတာတော့မကင်ရသေးဘူးမကင်မနဲ့ဟိုကခလေးကပြောမလားအားရမရိုက်နဲ့ဟိုတယောက်လေးလေဖြတ်ပြီးသွားပြီရှင်ကရုပ်ရှင်နဲ့ဗီဒီယိုတရုပ်ဆောင်နိုင်ငံကျော်လူရှင်တော်ဆိုပြီးအထင်ကြီးခဲ့တဲ့ညာလေခလေးကအထင်ကြီးခဲ့တာခလေးကအထင်ကြီးခဲ့တာငစိမ့်တယ်အလောက်တော့အဘောမမမရှိပါနဲ့တော့လေခဏလောက်တော့မဟုတ်ဘူးဖြစ်နေတယ်ငါဘယ်တော့လောမှာလဲတော့မဟုတ်ဘူးဖြစ်နေတယ်ခလေးမရန်လောက်ပြောညမလေးပြော sorry ရှင်ကျမမကျင်ငါတော့ဘူးဘာမှမလုပ်လက်ကလေးကကြလုံးပြမလို့ရှင်ကိုင်းရလားကိုင်းရလားကင်စရာဘယ်ဟာကင်မှာဘယ်ကိုင်းရလဲဟုတ်လေဘယ်ဟာကင်ကြတယ်ပြောလက်ကမကင်ရဘယ်ဟာမိုက်ပဲကင်တာဟမ်ကျမသူနဲ့မကနိုင်ဟုတ်ပါဘူးဒီမလေးဒါဟာလူစနော်ကိုတော့မနဲ့ဘာလို့လဲကိုကြီးမပြောရမိတာပေါ့နော်ဟိုညီမလေးအဲ့လိုကင်နာလို့ပါတော့ငါကြတော့ကင်လို့တယ်သူကကြတော့သူ့မေကကျွန်တော်အဲ့ထားတာဒါချော့နေတာချော့နေတာဒီပါငါကြတော့မလုပ်ပါနဲ့မလုပ်ပါနဲ့ဟိုစမ်းမလုပ်ပါနဲ့ကိုလည်းကြတော့ကိုကြီးငွေငါချမ်းမဟိုနှစ်ခေါ်ဆိုစပူစာကြီးတွေးလိုက်ပါလားငါဘယ်စပူစာစားမှာငါဘယ်စပူစာစားမှာခလေးရဲ့တိုင်နဲ့သူ့မေကကျွန်တော်နဲ့အထားတာဗျလုပ်ပါနဲ့မလုပ်ပါနဲ့ဟိုစမ်းမလုပ်ပါစပူစာကြီးတွေးလိုက်ပါလားနေတာလေခလေးကိုကျွန်တော်ချော့နေခင်ဗျားလို့မကဘူးလို့ထွက်သွားရင်ကျွန်တော်တို့ကကကြမြင်မရှိဘူးဒုက္ခကိုအမင်းနဲ့သူနဲ့မလို့မကနိုင်ဘူးမကနိုင်ဘာဖြစ်နေလဲညာနေဟာတော့အေးပါရောညီမလေးမခံနိုင်ခလေးကမခံနိုင်တော့ဘူးအေးငါချော့ဟာမခံနိုင်ဘူးမပါဘူးလားမခံနိုင်ဘူးမခံနိုင်ဘူးနဲ့ပြုံးမိပါဘူးအော်မခံနိုင်ဘူးပြောရရတော်တော်ဖြစ်နေလာနေနော်နေကျော်လေးတော့ကျော်လေးတော့ကျော်တော့ကိုရမယ်လို့ကဲတော့လေတော်ဖြစ်နေလိုက်တကယ်နာခမရတကယ်မလုံးလို့သူကမင်းနဲ့နာစီသိတယ်ခမရတကယ်မလုံးလို့ကလေးကစိတ်ဆိုးသွားတာတကယ်မလို့စိတ်ဆိုးတာအေးပါအဲ့လိုမှငါဘာဖြစ်ဖြစ်ငါလုံးလိုက်တော့မပေါ့ဘူးဖြစ်နေတာသူ့အမေကကျွန်တော်ကြီးအပ်ထားတာခမရတကယ်ကိုသူ့ကြိုက်နေရတာဩမင်းငါလည်းကြိုက်လို့နေကြံဖန်ပြီးတော့လက်ကလေးပါနေမှာခိုင်းတာအေးအဲ့ဒါအစိုးရတဲ့ကျွန်တော်ပြောရမှာအဲ့ကောင်မလေးကကျွန်တော်ပြီးရောမင်းပြီးမှတော့ငါတ िश ူးယူလာပေးရမှာဘာတကပြောတာလဲသမင်းစားပြီးတော့ငါတ िश ူးယူလာပေးရမှာကျွန်တော်ပြောတာသူ့အမေကတော့ကျွန်တော်စီအပ်လိုက်တာတွက်လိုက်ရဲတဲ့နင်းညမလေးကိုတေချာပြုစုဆောက်ရှောက်ပေးပါအဲ့မှာကတဲ့အခါကျရင်လေဟိုတကယ်အိမ်အောင်ပြုသွားရင်ဆိုတော့မှယူတကောင်လေးပါနဲ့တွေ့တယ်ဆိုရင်ပေးစားလေးပါသူအစိုးရကျွန်တော်ပြောထားပြီးသားတကယ်လားကဲပေါ့ဩအဲ့မျိုးလို့လားအဲ့လိုမျိုးလားအဲ့လိုလို့လားအဲ့မျိုးလို့အဲ့လိုမျိုးလားခံဝင်တာငါတဖူးလို့ငါအော်ခင်ဗျာအဲ့ကောင်မလေးတဖူးတော့ကြိုက်တယ်တစ်ဖက်သားကြိုက်နင်းမလေးတဖူးတော့ကြိုက်ရမလားနော်ကဲအဲ့ဒါသူ့အမေပြောထားပြီးသားအဓိကရိုးသားဖို့တော့လိုတယ်ဟာရိုးတာမှာတအားရိုးတာငါဟုတ်လို့လေခင်ဗျာကျွန်တော်ကနေခင်ဗျာကြောင့်ကျွန်တော်တိနေတဲ့ကိစ္စကြီးမဟုတ်လေအိမ်သားထဲမှာစာတွေပို့ပါတွေပို့ဒီလိုမိနေတာမင်းမသိဘူးမလုပ်နဲ့ငါဘလောက်ရိုးလဲဆိုမင်းကပါဇာတဲ့လက်ညှိုးထဲတော့မကြိုက်တော့ဘူးဖြည်းဖြည်းချင်းဆုပ်တာပြက်ယူတော့ဘာရိုင်းတာပြောတော့ရိုးတယ်ဆိုရိုးတယ်တားဟိုဒါနဲ့ခင်ဗျာကျွန်တော်မသိလို့မရမှာခင်ဗျာဟိုအချက်တွေပဲတောက်တာအရက်အေးဗောရက်ဆိုတာဟိုဒီလိုရက်ရတယ်ဥစ္စာအရိုးတိုင်းလားဟိုပလင်းနဲ့ထဲဒီလိုတွတ်ပြီးတော့ဒီလိုရက်ရဟာပြားကြီးလားဟောအဲ့ဒါဟိုမသိတာဟမ်ခါမြင်ဘူးခါမမြင်ဘူးမမြင်ဘူးလားဟိုဒါဆိုခင်ဗျာခဲဒီပါရီအလောင်းခိုင်းပါရောဒါအေးပါဟဲ့အဲ့လိုခါလို့ဘူးခါလို့ဘူးဟဲ့ဖဲဆိုတာဖဲပြင်တဲ့ဥစ္စာကိုရိတ်တာဖဲပြင်တော့ဟုတ်လေဘာသာမပြန်ညဘူးနော်ဖဲသားလေးတွေအဲ့လိုပြင်ပြီးတော့ကလစ်ကလေးတွေစညက်လေးတွေလုပ်ဖဲဆိုတာကိုခင်ဗျာမသိတာခါမြင်ဘူးခါမြင်ဘူးရန်ဒီပါလေးဖြစ်ပြီးဒေါသတွေပါလေးဖြစ်လို့ရန်ဒီပါဖြစ်ဘူးလားကျွန်တော်ဘူးမဒေါသမထွက်တော့ကျွန်တော်ဖျားသမားတရားသမားဘာသာရေးမှာပါဗျာကျွန်တော်အဲ့လိုမျိုးသူများကိုစိတ်ဆိုးဖို့နေတာတခါမှတော့မှသူများအဲ့လိုမျိုးရဲတော့မကြည့်အဲ့လောက်တုံးနေမှာတော့ခင်ဗျာဟိုကယူမလားခင်ဗျာအဲ့လောက်ရိုးနေမှာတော့ဟိုကခင်ဗျာကိုယူမလားနည်းနည်းပါပါဗျာခင်ဗျာအရင်ယူသွားအရင်ယူတာကိုခင်ဗျာလေနည်းနည်းပါပါဟိုအလောတော်လေးပေါ့မယူဒီယိုလေးဒီလောက်လေးတော့ဒါမှလည်းကောင်မလေးကခင်ဗျာဟိုကြိုက်ပါဘောအဲ့လောက်ကြီးရိုးနေခင်ဗျာဘယ်နေသွားသုံးစားမှာလဲပြောမိမယူပါဆုံးမှာဘယ်နေသွားသုံးစားမှာလဲပြောခင်ဗျာ तू အားကိုးချင်နေတာအေးလေအဲ့ဒါကိုပြောတာအားကြီးတအားကြီးရိုးသွားရိုးလေးမျိုးနဲ့ဆန်းနဲ့ဂျားထဲမှာဖြစ်နေရမယ်ဗျာခင်ဗျာလေဂျားထဲမှာနော်အေးပါဂျားထဲမှာကျနန်မဲကွာနော်နည်းနည်းတော့နန်တယ်ဘာသာကားပြောနေရတယ်နန်နေလို့ဖြစ်နေမလားလို့မဖြစ်ဘူးနည်းနည်းဂျားထဲလေးပါဗျာခင်ဗျာအရက်တွေပဲတောက်အရက်အေးပါဟိုတုံကွေးဖြစ်တော့တခါလေးအဲ့ဒါဟိုဟာတောက်ရမယ်ဆိုလို့တပက်လို့ထဲ့ပြီးတော့ချွေလေးနဲ့တောက်တော့အော်မတော်တော့မလို့မမသိဘူးဇက်တဲ့တော့မျိုးကြောက်အဖျားတော့ပျောက်သွားတယ်ဗျာဒီလားတိတ်မတောက်လိုက်ဘယ်လောက်တောက်လိုက်လဲတပက်
ပေးတောက်လိုက်အချွေလေးနဲ့ရောပြီးတောက်လိုက် နည်းနည်းပါ နည်းမခဏတော့အဲ့လိုပေးပြီးတော့ချတဲ့တာအော်ဒါ မယုတ် ချွေပါထွက်ပြီးကောင်း ဒါဆိုဖဲတွေအလောင်းသားတွေလှုပ်လာ ဟဲ့ဟိုတခါကျွန်တော်ရက်ွက်တည်းကတငယ်ချင်းနေရအဲ့ဒါဟိုတငယ်ချင်းနဲ့အဲ့ဖဲရိုက်တန်းကစားမလားဆိုတော့ ਨੇ ကျွန်တော်လည်းမစောတတ်ဘူးကိုမီဆိုလာပါလားမသိဘူးအဲ့ဒါလေးကိုကျွန်တော်တို့စော့မယ်ဆိုတာဟိုဘာကြီးလဲဆိုကျွန်တော်ပတ်စံလည်းမပါနဲ့လေအထုံးတိုတန်းကစား ထုံးတိုတဲ့ကစား တခါရှုံးလိုက်ထုံးလေးတစ်ချက်တစ်ခါထုံးလေးကျတော့အဲ့တော့မျက်နှာမှာကျွန်တော်မရိုက်တော့ကျွန်တော်ရန်ရှုံးပြီးတော့လေမျက်နှာမှာတခါထုံးနေအများကြီးတိုးတာများပြီးတော့တခါအနားတောင်ဖြစ်သေးတယ် ဒါရိုက် တကယ်ကြီးလည်းအပျော်ပဲ ဒါဆိုဒေါသရဖြစ်ပြီးတော့ခင်ဗျရန်နေပါရောဖြစ်လာ ဒေါသတခါဖြစ်ဘူးတယ်အဲ့လိုကားပေါ်မှာတော့ကမ္ဘာကြီးတော့ကျွန်တော်ကိုရဲတဲ့ညီမလေးနောက်မှာမဖွဲမရလုံနေရဲဆိုတော့အဲ့နဲ့ဘယ်ကောင်လဲကွာမဖွဲမရလို့တော့ဖွယ်ဖွယ်ရလို့ပါလားဆိုကျွန်တော်ကမ္ဘာလေးကို ဖွယ်မရမလို့တော့ခင်ဗျဖွယ်ရလှုပ်စင်ကျင်တာ ဟုတ်ဘူးကျွန်တော်အဲ့ကောင်ဒေါသထွက်ပြီးတော့ကျွန်တော်တခါအဲ့လက်သီးလေးနဲ့တခါအဲ့ကောင်မလေးဘက်ကနေနှစ်မသားချင်းဆန်တယ်ကျွန်တော်ကွတ်ချက်ပဲထိုးလိုက်တယ်ဒေါသအဲ့ဒါနည်းနည်းထွက်သွား အော်နည်းနည်းလေးပဲထွက်သွားတာနည်းနည်းလေးပဲထွက်တာဒါခိုးမရောက်ဒီမရောက်ဖြစ်တာပေါ့ အာဘာချကတာအာဘာချ အဲ့ဒီထောက်ဒီခိုးမရောက်ဒီမရောက်ဖြစ်နေမှာတော့ခင်ဗျကိုဘယ်နေရာသွားသုံးစားမှာခင်ဗျဗျာအတောက်ချင်တယ်ဆိုတော့အလို့ကျုပ်လှုပ်လိုက်လေနည်းနည်းပါပါတခါတလေတော့အဲ့လိုလုံးမှာပေါ့ဒါမှလည်းကောင်မလေးကခင်ဗျကိုအားကိုးမှာပေါ့ခင်ဗျဘောမပေါ့တာ အဲ့လိုရှိတယ် အဲ့ဘာအဲ့ဒါမျိုးလည်းရှိတယ်ခင်ဗျလည်းသူ့မေ အမကောင်မလေးကကျွန်တော်ခုမရောက်တယ်မြတ်ဆိုအာကုလို့မရဘူး အဲ့ဒါကိုပြောနေအားကိုးရမှာလားအားမကိုးအောင်လားတော့ကြတယ်မမဆောင်ဖြစ်နေမလေးဝင်လိုက်ထွက်လိုက်ဖြစ်နေမယ်ခင်ဗျာသဘောမဟုတ်လားခင်ဗျအရက်တွေပဲတောက် ရက် အေးဘော ညာတလုံးပဲချရ ချင်းချင်းတော့ ခုရေရအောင်မုန်းပြီးအဲ့တဲ့ကျွန်တော်ရတော့ချရတယ်နဲ့မိုးရင်းနဲ့ဆိုင်တော့မနေ့အဲ့ရတော့ပလင်တန်ဆွဲတော့ကန်ရတာကွာအရင်နဲ့မင်းကတဲ့တော့ပြောလို့ရဘောပေါ်ရရဘလို့ပုံစံတက်တယ် ဟုတ်ပါ ဘာပုံစံနဲ့တက်သွားလဲ ရပြီလို့ ပြဿနာတက်သွားရင်စရုံး ရပြီလို့ ပြဿနာဆင်းသွားပြီ လေရပြီလို့အေးဟုတ်ပါပြီ ပြဿနာတက်လိုက်စရုံး ဟုတ်ပါပြီခဏနေပေါ့ဒါတောက်တတ်တယ်ပေါ့နော်အာချာဒါထိရတယ်ပါပြန်တက်ထားလိုက်ပါနော်ဒါတားမှုနဲ့ပြန်တက်ထားလိုက်ပါနော်ဘာဖြစ်လဲ ငွေမှုနဲ့ကိုဝင်လေးရတော့မှာငါ ဒါတာဟိုဒါဆိုရင်ဖဲတွေပါရောလောင်းသွားပါရောမမှုတော့ ဘယ်နဲ့ရှူလိုက်တာပဲဘယ်ကုန်းရှူလိုက်တာငါတာတော်ညောတာကွာ ဘေးဆိုတာကအဖြူလေးတွေရှူရတာ ကုန်းရှူလိုက်တာ အလောင်းစကားတွေပါလေ ကုန်းလောင်းစားမตา9ရက်ကို10ရက်ပဲဟောရောက်ကလာမှာဖဲဝိုင်းမရှိဘူးမตาရင်မရှိဆိုကိုရောက်ကမှကိုရိုက်တက်ပြီးတော့ဖဲဝိုင်းထိုင်လိုက်တာဘောပေါ်လားမตา9ရက်ကို10ရက်ပဲ တာအလောင်း မင်းမသေသွားတယ် ရမနေ့ကပဲ4သိန်းပဲရှုံးသွားတယ် ဟုတ်ပါ ချဲထိုးတာကတယ်လီဖုန်းနဲ့ကောက်တင်ပြီးတော့မနေ့ကဒီလေးကမပေါက်ဘူး မပေါက်တပြည့်တွေကိုပေါက် အဲ့ဒါပဲတွေပေါက် ဟုတ်တာဘိုးတော့မပေါက်ဘူးတပြည့်တွေကိုပေါက်သွားလား စိတ်နာပြီနော်ဒီလေးကနှလုံးတော့လည်းမပေါက်လဲ အလောင်းစကားလောက်တာပေါ့တော့ မင်းမိမပေါက်တယ်လေ ပေါက်တယ်လေငါတော့မပေါက်ဘာစကားလေးပြောနေတာတုံးလို့ဒါဆိုရင်ရန်နေပါလေရော ချက်လီမိမလည်းပေါက်တယ်2000ဘူးပေါ့ဒါမပေါက်ဘူး ဟုတ်ပါပြီမပေါက်တာနင်းကိုကြော်ညာခိုင်းနေတာမဟုတ် ဇော်ကြီးမိမမထိုးလိုက်လို့ငါ့ကိုရန်လို့ ဘူးတော့မပေါက်တာသူမပေါက်တာမစမ်းပါဘူးလို့ဒါဆိုရင်ခင်ဗျာဟိုဒေါသဖြစ်ပြီးတော့ရန်နေပါလေရောဖြစ်ဘူးလား မင်းပါလို့မင်းကဘလောက်ရေးကြည့်ရှိတော့ငါ့ကိုရန်ဖြစ်ဘူးလားမင်းပါအောင်လို့ဟမ်ငါ့ဘာအောင်ထင်နေမင်း ဒေါသဖြစ်ပြီးရန်ဖြစ်ဘူးလားဒါ ရန်ဖြစ်တာ အဲ့လေ ရန်ဖြစ်တော့ဒါပြောရင်လူတက်လာ49ကိုယူထောင်ထဲကိုဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်တနေ့နေ့ထောင်ထဲကိုဝင်လိုက်ထွက်လိုက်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  အဲ့လူဝင်တာလားလူဝင်နေတာလားလူဝင် ဟဲ့ နေတာ ဒါပြောမင်းအာမင်းတွေ့ရဟမ် ကျွန်တော်ခင်ဗျာသဘောမင်းနေတာခင်ဗျာ မင်းကမထင်တော့ရ ခင်ဗျာကျွန်တော်သဘောမင်းခင်ဗျာပါးနေပဲလဲရပါလားဘာဖြစ်လို့တုတ်နေတာတော့လို့ ဟမ် ဘာဖြစ်နေတာတော့ကျွန်တော်ကြားပါ ဘာလဲနာမလုံးနဲ့နေရမျိုးအဲ့လိုနာမလုံးနဲ့ရလုံးငါတော်မိမရှိဘူးတော့ငါလာမလုံးနဲ့ရဟမ်မင်းပါလေ ကျွန်တော်ရပြဘူးလားလို့မင်းလား ရန်ဖြစ်တော့မင်းမင်းဘယ်စားရှိလဲမင်းမင်းဘာအောင်လို့ ခဏရကျွန်တော်အခုကမလေးနဲ့မင်းသားဖို့မ မ င်း င်းဘာအောင်လို့မင်းတော့တရိရှာဆရာအဲ့တော့ဆိုကျွန်တော်ကောင်မလေးကြိုက်ပြီလား ဒီတော့ဒေါသဖြစ်နေမှာတော့ကောင်းပါလေဝင်းမှာသွားနေရမှာတော့